ော့အရင်စက်ညစ်တယ်ကိုကိုတက်တေးတယ်အခုဆိုလည်းလိုင်းပေါ်မှာတရုတ်ဘက်ကကောင်လေးတက်တေးအဲ့လိုမျိုးရှိရလေအဲ့မျိုးဆိုနောက်ဆုံးမှာကိုကိုရွေးချယ်ပါလို့အချိန်နဲ့တခုပြလာလို့ရှင်လက်ခံလိုက်ပါလို့တချို့ကြာမဟုတ်ဘူး तू ငါ့ကိုမလုံလောက်ပါဘူး तू ငါ့ကိုမပြစ်သွားလောက်ပါဘူး तू ငါ့ကိုတစ္ဆာမဖောက်သွားလောက်ပါဘူးဆိုပြီးတော့လက်မခံနိုင်ဘူးအချိန်နဲ့တခုကိုလေငါတတ်သိလို့မဖြစ်ဘူးငါအတွက်ငါမိဘမရှိလို့မဖြစ်ဘူးအဲ့တော့ဘာလဲဖြစ်ဖြစ်ခြေခွဲလို့ရတယ်ငိုကြွေးလို့ရတယ်ပြုတ်လဲလို့ရတယ်ဒါပေမဲ့နောက်ဆုံးမှာကိုယ့်ကိုရွေးချယ်ပါလို့ဒီကလိုင်းပေါ်မှာလည်းမြုံမင်းကြီးငရေကရန်ဟိုဟာဖြစ်နေတယ်ဆိုတော့ဇက်ဇက်လည်းကြိုက်တယ်နောက်ပြီးကိုဝိုင်းရိုက်တဲ့ကားလည်းဖြစ်တယ်မင်းမီးတွေလည်းအပြည့်မှုတွေရှိရလေသုံးဝန်းတိုင်ဇက်လန်းလေးဆိုပို့ပြီးတော့ဟိုဟာပေါ်စိတ်ဝင်စားတာပေါ့နော်အဲ့တော့ဖိတ်တာနဲ့လာကြည့်ကြည့်တာပါဟုတ်ဟဲ့နေလူလူနားမလဲဘူးလားဘာလိုက်နေဖက်စီပြီးဝင်လာလဲအောက်မှာတောက်ချက်ဆန်နေလူလူနေတဲ့လက်ထားပြောနေရလေကောင်းမနေအချိုးပြင်တော့ဟုတ်အဲ့လောစရာတချင်းနေဆိုပြတချင်းဆိုပြတာများပါဟုတ်ဟုတ်ဒါပေမဲ့တချင်းလေးတက်တာလည်းတော့တော်တော်အော်တချင်းကတော့အခုထွက်ဖို့လုံနေတယ်နေနေနေပွဲတွေမှာတချင်းလိုက်ဆိုနေတာပါဟုတ်ဟုတ်ဒါပေမဲ့နေပွဲတွေမှာဆိုရတဲ့တချင်းပြဆိုနေတယ်ပြောလို့ပါဟုတ်ဟုတ်အဲနေမှာတော့ဟိုပါပေါ့အဆင်ပြေပါတယ်အခုဒီမှာကြမ်းမှာဆိုပြတယ်အဲအဲ့လိုမျိုးလေးပေါ့နော်အဲ့မျိုးဆိုတော့ဘာပဲဖြစ်ဖြစ်အဲ့ဘောပြိသက်တွေနဲ့အဆက်မပြတ်ဘူးပေါ့နော်အဆက်မပြတ်ဘူးပါဟုတ်အဲဓပုံလေးတွေမင်းလေးမှသွားပြီးဓပုံလေးရိုက်ဖြစ်တယ်အလှပုံတွေကတော့ရိုက်ဖြစ်တယ်ပေါ့နော်အဲ့ဖြစ်တယ်နောက်ပြီးတော့ဒီတချင်းကတော့အဲထွက်ဖို့ရှိရယ်ပေါ့နော်အခုအဲ DJ Remix ပေါ့နော်အခုခုခေတ်တချင်းပေါ့အခုခေတ်ခစားနေ DJ Remix ကအရင်တချင်းအဟောင်းလေးတွေရောပြန်ပြီးတော့ထွက်ဖို့ရှိပါတယ်လို့ထွက်လာရင်လည်းညဟိုဟာအားပေးပါအောင်လို့အဲ့တော့ဟိုလောလောဆယ်တော့ကံကောင်းနေသေးရပဲပြောရမှာပေါ့နော်အရန်ကြီးအခက်ခဲတွေမရှိဘူးပေါ့နော်အရန်ကြီးဘယ်လိုခေါ်မလဲလောလောဆယ်အပေးယူတက်နေရပေါ့ဟုတ်ဟုတ်အဲ့ဘာဖြစ်ဆိုတာလဲကိုကတချင်းကိုတချင်းအပြင်ဟိုမှာဒီတချင်းဟောင်းပြိတ္တတိပိသားတချင်းဟောင်းလေးနေဆိုတဲ့ခါကျတော့တိတ်ပြီးတော့ပြိတ္တနဲ့အလံမဝေးဘူးပေါ့နော်ဟုတ်အဲအဲ့လိုမျိုးရလည်းမဟုတ်ပါဘူးအဓိကကတော့လေဟိုကိုကျွမ်းနေအာပေါ့နော်ကိုလေ့ကျင့်ပြီးသားကိုကျွမ်းပြီးသားအဲအဲ့လိုမျိုးရုပ်စုဖြစ်ပြီးသားပြိဿလည်းသိပြီးသားသချင်းတွေကိုဆိုရတဲ့ခါကျတော့ဥမာကိုကကိုတယောက်တည်းကိုသချင်းကြီးပဲဆိုနေရောလဲအောက်ကလူမသိရမျိုးတော့ဆိုတော့ပြိဿသိပြီးသားဆိုတော့ပြိဿနဲ့ကိုနဲ့အပေးယူတဲ့တာပေါ့နော်ဟုတ်ဟုတ်လောစင်ကတော့အဲ့လို cover ရောဘာတော့ကကျတော့ကိုကဆိုပြီးတော့ live ပုံမှာမတင်ပြဘူးပေါ့နော်မတင်ပြတော့ဒီလိုမျိုး live မှာပဲပြိဿနဲ့စင်ပုံမှာပဲဆိုရတဲ့ခါကျတော့ feedback ကကျတော့ခုနလိုမျိုး cover ဆိုရတော့ခရမထအောင်ပေါ့ဟုတ်ဟုတ်အဲတချို့ကလည်း cover လို့ပြောပြီးတော့ဟိုတခြား TV တခြား studio မှာဆိုပြီးတော့မှတခြားရိုက်ပြီးတော့မှထွက်ကြတာဆိုတော့လေတချို့တကယ်မူရင်းသချင်းပိုင်ရှင်နေသချင်းရေးဆရာတွေကမကြိုက်ကြဘူးပေါ့နော်တချို့ကြတော့လေ cover ဆိုပြီးတော့လုံးဝကိုယ် guitar လေး TV live ဆိုတာပေါ့နော်အဲ့တော့ဟို live ကိုပဲကိုယ့်ဘက်ကို TV ဆိုရင်တော့ဘာပြဿနာမှအနှုံးနှစ်ဖက်မရှိတော့ဘူးလို့ထင်တယ်ပေါ့ဟုတ်အကြေရတော့လောစတယောက်တည်းပါပဲလို့ဘယ်လိုပဲဖြစ်ဖြစ်စိတ်ထားတဲ့တော့ပျော်တာပေါ့နော်ဟုတ်အဲ့ဒါမလို့ဘယ်ရမှတိတ်ပြီးတော့အရင်ကြီးမခံစားနဲ့ပေါ့စိတ်နေတတ်တဲ့အခုနည်းနည်းအဒီသက်ရမှကြတော့လေတခုခံစားရမယ်ဆိုလို့ရှိလို့ရှိရင်လည်းဖြစ်တွေးတတ်လာတယ်သူများကိုလည်းဖြစ်တွေးတတ်လာတယ်ကိုယ့်ကိုလည်းဖြစ်တွေးတတ်လာတယ်အဲ့လစ်လူရှုစရာရှိရင်လည်းရှုနိုင်တယ်အဲ့ခါကျတော့အရင်တော့လည်းမအိမ့်နိုင်မစားနိုင်နေမဖြစ်တော့ဘူးပေါ့နော်အဲ့တော့စိတ်ပျော်တော့ကိုနုတာပေါ့အဲ့လိုပါပဲဘယ်လိုကြံပေးရမလဲဆိုတော့ဘယ်ရမှဘယ်လိုခေါ်မလဲအရင်ကြီးဟိုပေါ့နော်ခံတော့ခံစားပေါ့နောက်ဆုံးမှာကို့အတွက်ကိုစဉ်းစားပါပေါ့နော်ဥမာခံစားလို့ရတယ်အတဲကွဲတယ်စိတ်ညစ်တယ်ငိုမယ်ယိုမယ်ဟိုပါဖြစ်လို့ရတယ်ခံစားပလိုက်ဒါပေမဲ့နောက်ဆုံးမှာကိုရွေးချယ်ပါတချို့ကြတော့အရင်စိတ်ညစ်တယ်ကိုကိုတက်သေးတယ်အခုဆိုလည်း line ပေါ်မှာတရုတ်ဘက်ကောင်လေးတက်သေးအဲ့လိုမျိုးရှိရလေအဲ့မျိုးဆိုနောက်ဆုံးမှာကိုရွေးချယ်ပါလို့ဘလောက်ပဲဖြစ်ဖြစ်စိတ်ညစ်စရာရှိရင်စိတ်ညစ်လိုက်ငိုစရာရှိရင်ငိုလိုက်ခြေကွဲစရာရှိရင်ခြေကွဲလိုက်ဒါပေမဲ့နောက်ဆုံးမှာကိုပဲရွေးချယ်ပေးပါလို့အဲ့ဆိုလို့ရှိလို့ရှိရင်အဲဘလောက်ပဲဖြစ်ဖြစ်အရင်ဆိုးရတဲ့အခြေအနေတခုမရဘူးလို့ထင်တာပေါ့နော်ဟုတ်တယ်ငယ်ရွယ်တဲ့အချိန်မှာကျတော့ကိုစိတ်ကိုလူတိုင်းကမထိန်းနိုင်ကြဘူးပေါ့နော်ကိုလည်းငငယ်ရွယ်နဲ့အသေးကွဲဘူးတဲ့အခါကျတော့ဒါပေမဲ့အဲကိုတော့ကကျတော့ဘယ်လိုလဲဆိုတော့အဖျားတရားလုပ်တယ်စိတ်ညစ်လို့ရှိရင်ငိုစရာရှိရင်ငိုလိုက်တယ်ပေါ့အဓိကကတော့လေ
โอ้อฉิเนี่ยตะคู่ขึ้นมาแล้วရှင်ลักขันไล่ป่าแล้วตะโชจะไม่เข้าปู่ตูง้าก็ไม่เลาะหลอกป่าวตูง้าก็ไม่ปิดตัวหลอกป่าวตูง้าก็ตะซ่ามาผอกตัวหลอกป่าวဆိုပြီးတော့လက်မခံနိုင်ဟိုอฉิเนี่ยตะคู่ကိုလေအချင်းမမဟုတ်ဘဲရာတကူဘဲရာပဲဖြစ်ဖြစ်ဥမာစီးပွားရေးပျက်စီးပွားရေးဆိုလို့ရှင်လက်ခံလိုက်ငါရှုပ်ကြာရှုံးသွားပြီအောင်မြင်တယ်ဆိုလက်ငါအောင်မြင်တယ်အဲ့လိုမျိုးပေါ့နော်မကောင်းတာတကူကိုကြုံလာလို့ရှင်လို့ရှင်လို့ရှင်ဒီအချင်းတွေတကယ် situation အစ်စ်မှန်ကိုလက်ခံလိုက်ပါလို့အဲ့လိုမျိုးကြီးလက်မခံနိုင်မဲ့တင်းခံနေလို့ပို့ပြီးတော့စိုးတာပေါ့နော်နံပါတ်1လက်ခံလိုက်လို့ရှင်အော်ဟုတ်ပြီသူငါ့ကိုပြစ်သွားပြီအဲ့ခါကျရင်မလုပ်မလဲချုပ်မတီးထားနဲ့နံပါတ်1ကလေငိုစရရှင်ငိုလိုက်ခြေကွက်စရခြေခြေကွက်လိုက်တကယ်ချင်းနဲ့သွားစရရှင်သွားလိုက်အဲ့လိုပြိုလဲစရာရှင်ပြိုလဲလိုက်တချို့ကချိတ်ခံတာချိတ်ခံတဲ့ခါကျရင်ထဲမှာအဆိုင်ခဲကြီးနဲ့တမြင့်မြင့်နဲ့အဲ့ဒါပို့ဆိုးတယ်တော်တော်များများရဲ့ 70% လောက်ကအခြေအနေတွေကတက်တာွားလိမ့်မယ်ကျန်တဲ့30ရာခိုင်နှုန်း40ရာခိုင်နှုန်းလောက်ကအခြေရကုစားွားပါလိမ့်မယ်လို့အဲ့တော့နောက်ဆုံးမှာတခုလို့တော့မယ်ဆိုလို့ရှိလို့ရှိရင်ခုကိုပဲရွေးချယ်ပါဥမာငါသက်သေလို့မဖြစ်ဘူးငါအတွက်ငါမိဘမရှိလို့မဖြစ်ဘူးအဲ့တော့ဘာလဲဖြစ်ဖြစ်ခြေခွဲလို့ရတယ်ငိုကြွေးလို့ရတယ်ပြိုလဲလို့ရတယ်ဒါပေမဲ့နောက်ဆုံးမှာကိုယ့်ကိုရွေးချယ်ပါလို့ငယ်ရောပေါ့20ဝင်းကျင်20အစိတ်ဝင်းကျင်လောက်တော့ပေါ့သူငါ့ကိုမလုလောက်ပါဘူးသူငါ့ကိုမပြစ်သွားလောက်ပါဘူးသူကငါအရန်ချစ်တာငါ့ကိုအဲ့လိုမျိုးမထားခဲ့လောက်ဘူးနောက်တစ်ယောက်မတွဲသွားလောက်ဘူးအဲ့လိုထင်ခဲ့တာဒါပေမဲ့တင်းတဲ့အချိန်မှာကိုအဲ့လက်ခံလိုက်တယ်လက်ခံလိုက်တယ်အဲ့အဲ့လက်ခံလိုက်တဲ့အချိန်မှာအနေသားရေတော်တော်များများကစိတ်တော်တော်ဖြေလို့ရပါပါဘောနော်ရှင်အဲ့ပေါ့အချိန်နေမို့လေဘလိုပဲဖြစ်ဖြစ်ပေါ့ဒီအသက်ဒီရမှာတော့ထားခဲ့ဘူးတဲ့သူတွေထဲမှာဟိုဘလို့ကမနောက်တယောက်တည်းပါသွားတဲ့သူတွေရှိတယ်။ဒါပေမဲ့သဘောထားမတိုက်ဆိုင်လို့ကွဲကွာဖြစ်တဲ့သူတွေရှိရဲအစုံပဲကြုံမှုတာပေါ့။ဟုတ်ဘာဖြစ်ရှေ့ရှားတွန်းနိုင်သလားအမှုညာလုံလေးလုံပါမယ်။အရင်တော့ကတိလာခဲ့တဲ့ပြည်သက်တွေရောအခုမှတိရတဲ့သူတွေအတွက်ကအားလုံးရှေ့ဆက်ပြီးအားပေးကြပါလို့ကျေးဇူးတင်ပါတယ်။